ချို့အေးအေးလေးနဲ့သချင်းတွေတီးဆိုတက်ပြီးစေစုနဲ့နှစ်ခုကျော်တိုင်အောင်ပြိတ္တအားပေးမှုကိုရရှိနေစေဖြစ်တဲ့အဆိုတော်စီသူလွင်ဟာတကယ်တော့သူ့ရဲ့ဂီတခီးလန့်ကိုရော့သချင်းတွေနဲ့စားခဲ့တာပါ။နောက်ပိုင်းမှာပေါ့တွေ R&B တွေတီးဆိုခဲ့သလိုပြန်ဆိုတေးတွေနဲ့လည်းပြိတ္တအားပေးမှုကိုရခဲ့ပြန်ပါတယ်။တခိတခါကနာမည်ကြီးပြီးသားသချင်းတွေကိုပြန်လဲတီးဆိုမယ်စီတူလွင်ရဲ့ Apart of Me ဆိုတဲ့ဖြောပြေပွဲကတော့နိုဝင်ဘာလ10ရက်နေ့မှာကျင်းပဖို့ရှိနေပါတယ်။ဟိုပထမဦးဆုံးစတဲ့ကျွန်တော်ရဲ့ဂီတခီးမှာကျွန်တော် Rock တချင်းလေးနဲ့စခဲ့ရယ်။ပြီးတော့နောက်ပိုင်းကျတော့ကျွန်တော် Pop တချင်းလေးနဲ့ဆိုဖြစ်တယ်။နောက်ပိုင်းလို့ပေါ့နော်16လို့ဟာမျိုးပေါ့နော် Boy Band လို့ဟာမျိုးလေးတယ်။နောက် Pop Sound လေးပေါ့နော်။နောက် R&B နဲ့နွေတဲ့ဟာလေးတွေဒါလေးလည်းဆိုခဲ့ပြီးပဲပေါ့နော်။အဲ့ဒီထဲမှာမှကျွန်တော်တို့ခေတ္တကဆိုလို့ရှိရင်ပြန်စုတေးတွေကတခိခစ်စားခဲ့တာပေါ့နော်။အဲ့လိုမျိုးဆိုတော့ကိုငငယ်တဲ့အရန်ကြွေခဲ့ရတဲ့အစူတော်ကြီးတွေရဲ့တချင်းကောင်းလေးတွေကိုကျွန်တော်ပြန်ပြီးတော့စုပင်ရမယ်။အဲပွဲတွေဆိုတဲ့အခါမှာကျတော့ခုတချင်းတွေကိုဦးစားပေးပြီးတော့ဆိုတဲ့အတွက်ကြောင့်မလို့ဒီတချင်းလေးတွေကအခွေထဲမှာပဲဆိုပြီးတယ်ရှိုးကြတော့မဆိုဖြစ်ခဲ့ဘူးပေါ့နော်။အဲ့တော့အခုတော့ဘယ်လိုလေးစဉ်းစားလဲဆိုတော့ပွဲတစ်ခုနဲ့တစ်ခုပေါ့အရသာလေးလည်းမတူအောင်ပေါ့နော်။တချင်းလေးလည်းအပြောင်းလဲဖြစ်အောင်ဆိုပြီးတော့ကျွန်တော်ကဒီပြန်စုခဲ့မှုတဲ့အထက်ကနေပြီးတော့ပရိသတ်လည်းအကြိုက်ဆုံးဖြစ်မယ်။ကျွန်တော်လည်းအကြိုက်ဆုံးဖြစ်တဲ့တချင်းလေးပေါ့နော်။ပြန်စုပြီးတော့ကိုရှေ့ရစီနီယာအာတစ်စီကိုဒါကျွန်တော်တို့ကပြန်ပြီးတော့ဂုံပြုတ်နေနေလဲကျွန်တော်ကသူတို့ရဲ့တချင်းတွေကိုပြန်ပြီးတော့ဆူပြမယ်ပွဲလေးပါအဲပွဲကျင်းပမယ့်ရက်ကတော့ကျွန်တော်တို့နိုဝင်ဘာလ10ရက်နေ့မှာလုပ်ပါမယ်ပြီးတော့နေရာကတော့ကျွန်တော်တို့ဒီအရှိမြင့်မြိုင်ကွင်းမှာလမ်းမအီပေါ်မှာရှိတဲ့ရွှေထွတ်တင်ဝင်းနဲ့က The Hexagon Complex မှာအဲ့မှာလုပ်မှာပါအချိန်ကတော့ကျွန်တော်ခွန်လိုက်တီးမှာစပါပါ A Part of Me ဖြောပြေးပွဲမှာတော့ဥက္ကဥတာရဲ့ Plus 3 ဘန်ကနေအဓိကတီးခတ်ပေးသွားမှာပါစုံတဲ့တချင်းပါဝင်ကူညီတည်ဆုံမဲ့သူတွေလည်းရှိနေပါတယ်။သူတို့ကတော့ဟိမာနေဝင်းနဲ့ဂျူဝယ်တို့ပဲဖြစ်ပါတယ်။ကျွန်တော်ပွဲမှာဂျူဝယ်ဆောင်းလေးတွေက3လေးပို့လောက်ပါပါမယ်။ဆိုအိတ်ချင်းလေးတွေကိုကူညီပြီးတော့တည်ဆုံပြီးမှာတော့မဟိမာနေဝင်းပေါ့နော်။မဟိမာနေဝင်းရဲ့ပြောနောက်ခါဂျူဝယ်ဆိုတော့အိတ်နှစ်ယောက်ကတော့ဒီပွဲမှာပါမျိုးဆိုပြီးပါပါဟုတ်။မဟိမာနဲ့ကတော့ကျွန်တော်ကမဟိမာရဲ့ပွဲမှာပေါ့နော်ကျွန်တော်ပြန်ဆိုခဲ့ပြီးပါတယ်။အချိန်မှန်လွမ်းနေဆိုရင်ပေါ့အဲ့ဒီနေ့လို့ဒါသူနဲ့နှစ်ယောက်ဆုံးပါပါအဲ့တော့ကျွန်တော်က original artist ကိုပဲပြန်ပြီးတော့ကျွန်တော်ပြန်ကူညီတောင်းလာပါအဲ့ဒီချင်းလေးကဟိုကျွန်တော်လည်းဆိုခဲ့တော့ကတကယ်လေသဘောကျခဲ့တယ်ကိုယ်ကိုလည်းအားရခဲ့တယ်ပေါ့နော်ဆိုတော့ပြိတ္တလည်းကြိုက်နှစ်သက်ခဲ့တယ်အဲ့တော့အဲ့ဒီချင်းလေးကိုဒါကျွန်တော်အမတ်တရအဖြစ်နေနဲ့တကယ် original artist နဲ့ပြန်ဆိုစီတယ်လာပါဟုတ်ကဲ့ဂျူဝယ်လေးကတော့ကျွန်တော်နှစ်ပုတ်လောက်ဖြစ်မှာဗျဟုတ်ဟုတ်နှစ်ပုတ်လောက်ဖြစ်မှာနောက်တစ်ပုတ်ကတော့ကျွန်တော်ဂျူဝယ်လေးဆိုမယ့်အပုတ်ကကျွန်တော်ကိုထွေတဲ့ဝေးသွားတဲ့အခါဟုတ်ဝေးသွားတဲ့အခါဂျူဝယ်လေးထပ်ဆိုရမယ်ဟုတ်ကဲ့တော့ဇာတ်ရိုက်သုံးဖို့လောက်ပဲရလာတာပါလေ။ဒီပင်နိုင်စင်ဆွေပုံလန်းတဲ့နေထိုင်လာသူချစ်ဆုံးဒီလိုထဲဝါမှုတွေဝေးခွာခဲ့ပေါ်ကူကြောင့်ဆွေအောင်ဆောင်တင်စားတဲ့ရည်ရည်တော်တွေရဲ့ချောင်းပျော်စရာအိမ်နဲ့လေးတွေခွဲပြောက်သွားကူကြောင့်စီတူလွင်အနေနဲ့တချင်းအပုတ်30လောက်ပြိတ္တကိုတဝါကြီးဖြောပြမိဒီပွဲအတွက်လက်မှတ်ဈေးနှုန်းတွေကိုတော့3000ကျပ်5000ကျပ်နဲ့တသိန်းဆိုပြီးသတ်မှတ်ထားသလိုမန်းတီရီတေးသံသွင်းဟဆက်ကွန်ကွန်ပလက်စ်ရွှေ FM တို့အပြင်မြန်ပွဲမှာလည်းအွန်လိုင်းကနေတဆင့်ဝယ်ယူနိုင်မှာဖြစ်ပါတယ်စီတူလွင်အနေနဲ့ဒီဖြောပြပွဲမှာပါဝင်မဲ့တချင်းတွေကအင်မတန်ကောင်းတာကြောင့်ပေါ်ဖော်မန့်ဆောင်သိမ့်မလို့ဘူးလို့ပြောပါတယ်ကျွန်တော်အခုလောစေဒီခံမှန်းထားတာတော့အပုတ်30ဝင်းကျင်တော့ပေါ့နော်အပုတ်30အဲ့လို28 30အဲ့ကြားထဲမှာရှိတယ်ကျွန်တော်အနေနဲ့ကတော့ငကူရဲက performance ဆိုတိတ်ပြီးတော့အားမတန်နေလို့ဆိုတဲ့ခါကျတော့အများကြီးတော့ကျွန်တော်လုပ်တော့မှာမဟုတ်ပါဘူးအဓိကကတော့ဒီတချင်းလေးတွေနေပဲပေါ့နော်တချင်းကတော့တေးကြတာကတော့ဟို channel performance တွေမလိုတော့အောင်တချင်းတွေကောင်းတယ်ဆိုကျွန်တော်ယုံကြည်ပါတယ်ဘာလို့လဲဆိုတော့ဒီထဲမှာရွေးထားတဲ့တချင်းတွေอ่ะပေါ့နော်ဟိုကျွန်တော်ဆိုလို့ရှိရင်ဒါဟိုငငယ်တွေကရန်ကိုကြိုက်ခဲ့ရတဲ့တချင်းတွေဗျာဥပမာကုတူတူရဲ့မီဆိုလို့တချင်းမျိုးလို့လည်းအဲ့တော့ကိုထွေးနေတဲ့အဲ့လိုဝေးသွားတဲ့ခါလိုဟာမျိုးအဲ့နောက်ခါကိုတူတူချင်းနေရပဲမပြောင်းလဲနိုင်တဲ့အခြေတူပါအဲ့လိုဟာမျိုးဆိုတော့ဟိုတချင်းနေမှာကအရန်ကောင်းနေပြီဗျာဒီကကောင်းနေဆိုတော့ကျွန်တော်တခြားဟာတွေတော့မသိမလို့ဘူးလို့ထင်တယ်ဘာလို့လဲဆိုတော့တချင်းတပုတ်ကိုကြားတိုင်းကြားတိုင်းမှာအောက်ကပြိတ္တတွေကဟာဒီချင်းလေးတိတယ်ငေါငေတော့အသိကြိုက်ခဲ့တဲ့တချင်းပဲဆိုတာမျိုးပေါ့နော်ဒါသူတို့စိတ်ထဲမှာအဲ့လိုလေးဖြစ်မယ်ပြီးလို့ရှိရင်အားလုံးကပျော်လာမယ်ဒီချင်းနေမှာစီးမျောလာမယ်ဆိုရှင်သူတို့ကိုယ်တိုင်စာသားတွေကလည်းဗျာရနေပြီးသားတချင်းလေးအော်သူတို့ကိုယ်တိုင်လည်းလိုက်ဆိုလို့ရတဲ့တချင်းမျိုးတွေပေါ့နော်အ
အဲ့လိုတွေပဲဖြစ်မယ်ဆိုတဲ့ကြောင့်ကျွန်တော်ကတော့ဒီသချင်းတွေပုံမှာယုံကြည်ပါတယ်ဆိုတော့သချင်းတွေအရန်ကိုကောင်းတယ်ကောင်းတဲ့အတွက်ကြောင့်မို့ channel performance တွေတော့အများကြီးမလိုဘူးလို့ထင်ပါတယ်ဒါပေမဲ့ဟိုမျက်စိပသာရလေးဖြစ်အောင်လို့ပေါ့တချို့ဟာလေးကြာရှင်တော့လိုအပ်တဲ့နေရာလေးဆိုတော့လူစလူလေးတော့နည်းနည်းထည့်သွားဖို့စီစဉ်တော့ရှိပါတယ်ဟိုဒီသချင်းတွေကိုပြန်စုပ်ခွင့်ရတဲ့ဟာကျွန်တော်အရန်ဝမ်းတာပါတယ်တော့ကိုကိုယ်တိုင်လည်းငကိုတွေကပြန်စုပ်ပြတယ်ဆိုကြတဲ့ဟာပေါ့နော်အရန်ကြိုက်လို့လည်းရွေးချယ်သချင်းတွေပါဒီမှာပါတဲ့သချင်းတွေအကုန်လုံးကလေဟိုဘလူးခေါ်လို့ဆိုတော့တကယ်ဆရာကြီးရဲ့သချင်းတွေကြီးပဲဆိုတဲ့ခါကျတော့တကယ်ကိုအရှိမလဲဒီဆိုခဲ့ကလေးဟိုပါပေါ့နော်သူတို့တွေဟိုဟိုသူတို့ကလေဟိုပညာအပြည့်ဝတုံးပြီးတော့စုထားတဲ့သချင်းတွေပါပဲအဲ့တော့ကျွန်တော်အနေနဲ့ကလေဒီချင်းတွေကိုပြန်စုရမယ်ဆိုတဲ့ခါကျတော့ဒါကျွန်တော်လေးဂျူးစသားနဲ့အကောင်းဆုံးပြောင်းစုပါပါအဲ့တော့အဓိကတော့လာနားထောင်တဲ့ပြည်သက်တွေလာကြည့်တဲ့ပြည်သက်တွေဒီပွဲမှာလာကြည့်ရတဲ့ဥစ္စာကိုထက်ထိုက်တယ်လည်းဖြောပြနေတယ်ပေါ့နော်အဲ့ဒါကိုကျွန်တော်အကောင်းဆုံးကြိုးစားထားပါတယ်အပတ်တော်မီဖြောပြပွဲမှာစီတူလွင်အနေနဲ့သူ့ကိုယ်ပိုင်တချင်းတွေကိုရောတီဆိုဖြောပြဖို့မရှိတော့ဘူးလားပွဲတာတလေးဖြစ်တဲ့ဒီအပတ်တော်မီဆိုတဲ့အတိုင်းပေါ့နော်ဆိုကျွန်တော်ပြန်ဆိုပြခြင်းနဲ့ချင်းလေးတွေပဲရွေးထားတယ်ဒါပေမဲ့တကယ်လို့အောက်ကနေပြိသက်တွေတောင်းခဲ့မယ်ဆိုလို့ရှိရင်ဒါတွေတော့မပန်းဖြစ်ဆိုတဲ့အခါကျတော့ဒါကျွန်တော်အနေနဲ့ပြိသက်တွေတောင်းရင်ဆိုအောင်ပါမယ်ဒီတစ်လျှောက်လုံးတော့ကျွန်တော်အားပေးလာခဲ့ကြတဲ့ပြိသက်တွေကိုကျွန်တော်အားကြီးချစ်စုတင်ပါတယ်ဒါပါလို့ဆိုတော့ကျွန်တော်အခုဂီတာတက်တဲ့ကျွန်တော်ခုလာမယ့်ဒီဇိုင်းပါဆို23နှစ်ရှိပါပြီဒီတော့23နှစ်ကြာအောင်ပေါ့နော်ကျွန်တော်ကိုအမြဲတမ်းဒီလို support လုပ်ပေးဖို့ဟိုကျွန်တော်အတွက်ကိုပေါ့နော်အမြဲတမ်းအခိုင်အမာပြည့်တဲ့နေနဲ့ရည်တည်ပေးဖို့ဆိုတာဒါတကယ်ကိုမလွယ်တဲ့ကိစ္စပါအဲ့တော့ကျွန်တော်ရင်ထဲကနေပြီးတော့ကျေးဇူးများကြီးတင်ပါတယ်ပြီးတော့နောက်ခါကျွန်တော်ရဲ့တခြင်းတွေကိုနားမထောင်ဘူးသိတဲ့သူတွေလည်းဟိုနားထောင်ကြည့်ပါလို့ကျွန်တော်အနေနဲ့ကတော့အမြဲတမ်းဒီတခြင်းတွေပေါ်မှာကျွန်တော်ဘွားပါပဲဒါစိတ်ကိုလည်းအများကြီးနှစ်ထားပါတယ်ပြီးတော့ကျွန်တော်အကောင်းဆုံးဖြစ်အောင်ကြိုးစားထားပါတယ်အဲ့တော့နားထောင်ကြည့်ပေးပါအဲ့တော့ရှိပြီးသားပြည်သက်တွေကိုလည်းကျေးဇူးအများကြီးတင်ပါတယ်။နောက်ထပ်ပြီးတော့နားထောင်ကြည့်မဲ့ပြည်သက်တွေကိုလည်း welcome လုပ်ပါတယ်ခင်ဗျာ။အားလုံးကျေးဇူးအများကြီးတင်ပါတယ်။